မင်္ဂလာပါရှင်အလဲပိုင်းရုပ်သံရဲ့ဇန်နဝါရီလ16ရက်နေ့နေ့လည်ခင်းသတင်းတိုင်းထုံးတဲ့တင်ဆက်မှုစီစဉ်စတင်မှာတော့မယ်ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့ထိုင်းနိုင်ငံမှာစေကူသားမှုခံယူနေတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစွန်မြတ်မောင်အွန်လိုင်းမှာစီဝေးလုပ်ပြီးအစိုးရတာဝန်များညွှန်ကြားဆောင်ရွက်နေတဲ့သတင်း2019-2020ဘဏ္ဍာနှစ်မှာမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်း 6.4% ခန့်တော့ရှိမယ်လို့ကမ္ဘာ့ဘဏ်ခန့်မှန်းတဲ့သတင်းစေဦးစီးချုပ်ထွန်းမြတ်နိုင်ရဲ့ညီမနဲ့ရောက်ဖအမှုတရားလိုအပါအဝင်တရားလိုပြတပ်တွေ12ဦးစစ်ဆေးမဲ့တွင်မန္တလေးရှိပြူကန်နဲ့ပလိတ်အင်းတို့မှာရေငှက်မျိုးစိတ်များတွေ့ရှိရမှုယောနယ်လာတယ်လို့ရေငှက်ဆင်ရင်ကောက်ယူမှုအရာသိရတဲ့တွင်အစားရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါဦးဆောင်အနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးသွားပါမယ်။ထိုင်းနိုင်ငံမှာစေကူသားမှုခံယူနေတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစွန်မြင့်မောင်အွန်လိုင်းမှာအစည်းအဝေးလုပ်ပြီးအစိုးရတာဝန်များညွှန်ကြားဆောင်ရွက်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံမှာစေကူသားမှုခံယူနေရတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစွန်မြင့်မောင်ဟာအစိုးရတာဝန်တွေကိုအွန်လိုင်းကတဆင့်အစည်းအဝေးလုပ်ညွှန်ကြားဆောင်ရွက်နေတယ်လို့သိရပါဗျ။ထိုင်းနိုင်ငံမှာစေကူသားမှုခံယူနေရတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ဟာအစိုးရတာဝန်များကိုအွန်လိုင်းကတဆင့်အစည်းအဝေးလို့ညွှန်ကြားဆောင်ရွက်နေတယ်လို့ခိတဝန်ကြီးချုပ်ဖြစ်တာဝန်ယူထားသူလျှက်စစ်စွန့်ရင်နဲ့စောက်လော်ရေးဝန်ကြီးဦးစာနေအောင်ကဇန်နဝါရီလ15ရက်နေ့ကသတင်းမီဒီယာတွေနဲ့တွေ့ဆုံစင်မှာပြောကြားခဲ့ပါတယ်။တော့ဝန်ကြီးချုပ်နဲ့တော့အမြဲတမ်းကျွန်တော်ဖုန်းလိုက်ရပါတယ်ဒီခေါ်လိုက်လို့ပါတယ်။ပြီးခဲ့တဲ့ကျွန်တော်တို့တနင်္လာနေ့နော်တနင်္လာနေ့ရလည်းပဲကျွန်တော်တို့ဝန်ကြီးဘွဲ့အားလုံးဒီ UG ကတော့ဘာလို့ပတ်နေပြီးတော့ဗီဒီယိုကောလို့ပြီးတော့ဆီဝေးထိုက်တာနော်အဲဆိုတဲ့အိပ်ကအတူတူမှမရှိတော့တဲ့ပဲနော်ကျွန်တော်တို့ချူရဖွဲ့တာဝန်ကြီးမြင်းမပြတ်နော်ဆောင်းရင်းလေးရှိတယ်ပြီးတော့ကျမကြီးကောင်းပါတယ်နော်ဆိုတော့ကစိတ်ကူကခံယူနေတဲ့အချိန်ကာလဖြစ်တဲ့အတွက်သွားလိုက်ပြန်လိုက်ဆိုလို့ရှိရင်နော်အဖော်လေးကျမကြီးပဲကောင်းနေလို့ပုံမှန်နေတာပဲဖြစ်ပါတယ်ဆက်လက်ပြီးမန္တလေးတိုင်းဝန်ကြီးချုပ်ဖြစ်လက်ရှိခိတဝန်ကြီးချုပ်ကသာအပြီးလွှဲပြောင်းသွားမယ်ဆိုပြီးသတင်းများထွက်ပေါ်နေခြင်းကိုလည်းဦးစာနေအောင်ကမဟုတ်ကြောင်းညင်းဆိုသွားခဲ့ပြီးယခုလ28ရက်နေ့မှာပြန်လည်ကျင်းပမယ့်မန္တလေးတိုင်းလွှတ်တော်အစည်းအဝေးသို့ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ပြန်လည်တက်ရောက်နိုင်ရန်မျှော်လင့်ထားတယ်လို့ဆိုပါတယ်မန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာကျန်းမာရေးရထိုင်းနိုင်ငံသို့ဒုတိယအကြိမ်မြောက်စေကူသားမှုခံယူရန်တွားရောက်နေရတာဖြစ်ပြီးသူ့ရဲ့နေရာကိုလျှက်စစ်စွန့်ရင်နဲ့စောက်လော်ရေးဝန်ကြီးဦးစာနေအောင်ကခိတဝန်ကြီးချုပ်ဖြစ်တာဝန်ထမ်းဆောင်နေတာဖြစ်တယ်လို့သိရပါတယ်2019-2020ဘဏ္ဍာနှစ်မှာမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်း 6.4% ခန့်တော့ရှိမယ်လို့ကမ္ဘာ့ဘဏ်ခန့်မှန်းတဲ့သတင်းကိုတင်ဆက်ပေးပါမယ်2019-2020ဘဏ္ဍာနှစ်မှာမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်းဟာ 6.4% ခန့်တော့ရှိမယ်လို့ကမ္ဘာ့ဘဏ်ကခန့်မှန်းထားကြောင်းသိရပါတယ်ဇန်နဝါရီလ15ရက်နေ့ကရန်ကုန်မြို့မှာရှိတဲ့စုရီချန်ဂရီလာဟိုတယ်မှာပြုလုပ်တဲ့ကမ္ဘာ့ဘဏ်ရဲ့မြန်မာစီးပွားရေးစောင့်ကြည့်ရေးအစီရင်ခံစာမိတ်ဆက်ပွဲအခမ်းအနားမှာမြန်မာစီးပွားရေးနဲ့ပတ်သက်ပြီးကမ္ဘာ့ဘဏ်ကခန့်မှန်းထားတာဖြစ်ပါတယ်။ဒီအစီရင်ခံစာကို2019ခုနှစ်ဒီဇင်ဘာလရက်စွဲနဲ့ထုတ်ပြန်ခဲ့တာဖြစ်ကမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်းဟာ2018-2019ဘဏ္ဍာရေးနှစ်မှာ 6.3% ရှိလာမယ်လို့ခန့်မှန်းထားတာကြောင့်2019-2018ခုနှစ်မှာရှိတဲ့ 6.2% ထက်မဆိုတလောက်မြင့်မားလာတယ်လို့လည်းအစီရင်ခံစာရသိရပါတယ်။အခု2020ခုနှစ်မှာတော့တည်ယူပို့ဆောင်ရေးနဲ့ဆက်သွယ်ရေးကဏ္ဍမှာရင်းနှီးမြှုပ်နှံမှုမြင့်တက်လာမှုနဲ့2020ရွေးကောက်ပွဲမတိုင်မီအကောင့်တွေဖော်သွားပွဲရှိတဲ့အစိုးရရဲ့အခြေခံအဆောက်အုံစီမံကိန်းများအတွက်သုံးစွဲမှုတွေကြောင့်2019-2020ဘဏ္ဍာရေးနှစ်မှာတော့စီးပွားရေးတိုးတက်မှုနှုန်းဟာ 6.4% ထိရှိလာမယ်လို့ကမ္ဘာ့ဘဏ်ကခန့်မှန်းထားတာပါ။ကမ္ဘာလုံးဆိုင်ရာစီးပွားရေးနှေးကွေးလာမှုနဲ့ပြည်တွင်းမရေရာမသေးချာမှုများရှိနေပေမဲ့မြန်မာစီးပွားရေးဟာကြံ့ကြံ့ခံရပ်တည်နိုင်စွမ်းကိုဆက်လက်ပြသလျက်ရှိတယ်လို့လည်းကမ္ဘာ့ဘဏ်ရဲ့အစီရင်ခံစာအရသိရပါတယ်။ပဋိပက္ခများဆက်လက်ဖြစ်ပွားနေခြင်းပုဂ္ဂလိကစီးပွားရေးကဏ္ဍရဲ့ကုန်ထုတ်ဆွမ်းအားနည်းပါးခြင်း institution ဆိုင်ရာအခက်အခဲများရှိနေခြင်းကရင်းနှီးမြှုပ်နှံသူများရဲ့သဘောထားအမြင်ပေါ်တက်ရောက်မှုရှိပြီးတိုင်းပြည်ဖွံ့ဖြိုးတိုးတက်မှုအပေါ်တက်ရောက်မှုရှိနေတယ်လို့လည်းသိရပါတယ်။ဝန်ဆောင်မှုလုပ်ငန်းဟာမြန်မာ GDP တိုးတက်မှုနှုန်းရဲ့အဓိကမောင်းနှင်အားတစ်ခုလို့တွေးရှိခဲ့ရတယ်လို့အစိုးရခန်းစာအရသိရပါတယ်။2019ခုနှစ်ဇွန်လမှစတင်ကမြန်မာလာတဲ့ငွေကြေးဖောင်းပွားမှုဟာ2019ဩဂုတ်လမှာ 10.4% ထိရောက်ရှိခဲ့ပြီးအစားအသောက်ဈေးနှုန်းများမြင့်တက်လာမှုနဲ့တအားကဈေးနှုန်းများတွန်းမြင့်လာခြင်းကြောင့်ဖြစ်တယ်လို့သိရပါတယ်။ပြုပြင်ပြောင်းလဲရေးလုပ်ငန်းတွေကြောင့်ကမ္ဘာ့ဘဏ်ကနှစ်စဉ်ထုတ်ပြန်တဲ့စီးပွားရေးလုပ်ငန်းများလှုပ်တာကိုင်းတာရှိမှုအညွှန်းကိန်းလှင်မြန်စွာတိုးတက်လာပေမယ့်မြန်မာနိုင်ငံရဲ့စီးပွားရေးလုပ်ငန်းများဟာရှင်းငွေရရှိမှု၊မြေယာရရှိမှု၊ကျွမ်းကျင်လုပ်သားရရှိမှုနဲ့ပုံမကောင်းမွန်တဲ့လုပ်ငန်းအခြေဆက်နဲ့တည်ယူပို့ဆောင်ဆက်သွယ်ရေးစီးပွားရေးလုပ်ငန်းများသာလှုပ်တာကိုင်းတာရှိစေရန်အားပေးတဲ့မူဝါဒနဲ့
ဥပဒေစိုးမိုးမှုအားနည်းလျက်ရှိပြီးတာဝန်ယူမှုတာဝန်ခံမှုရှိတဲ့စီးပွားရေးလုပ်ငန်းတွေကောင်းမွန်စွာလေပတ်အောင်မြင်နိုင်ဖို့ခက်ခဲလျက်ရှိတယ်လို့အစိုးရခန်းစာရသိရပါတယ်။ကမ္ဘာပိုင်ရဲ့မြန်မာစီးပွားရေးစောင့်ကြည့်အစိုးရခန်းစာကိုတနှစ်မှာနှစ်ကြိမ်ထုတ်ဝေတာဖြစ်ပြီးမြန်မာနိုင်ငံရဲ့လက်တော်စီးပွားရေးအခြေအနေများအလားအလာများနဲ့မူဝါဒရေးအားအကြံပြုချက်များကိုဖော်ပြတာဖြစ်ပါတယ်။မြန်မာနိုင်ငံတွင်နိုင်ငံခြားယင်းနှီးမြှုပ်နှံမှုစီးဝင်မှုဖြင့်1988ခုနှစ်မှ2019နိုဝင်ဘာလကုန်ထိနိုင်ငံပေါင်း90ကစီးပွားရေးခန္ဓာ12ခုမှာလာရောက်ယင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းပေါင်း 1,886 ခုရှိပြီးစုစုပေါင်းရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ83ဘီလီယံခန့်ရှိတယ်လို့သိရပါတယ်။ AAC ဦးစေးချောင်းထွန်းမြနာရဲ့ညီမနဲ့ရောက်ဖအမှုတရားလုံးအပါအဝင်တရားလုံးပြတက်တဲ့12ဦးတင်ပြဆစ်ဆေးမဲ့တွေကိုတင်ဆက်ပေးပါမယ်။အကြံဖတ်တိုက်ဖြတ်ရေးဥပဒေနဲ့တရားစွဲဆိုဖမ်းဆီးခံထားရတဲ့ AAC ဦးစေးချောင်းထွန်းမြနာရဲ့ညီမနဲ့ရောက်ဖအမှုနဲ့ပတ်သက်ပြီးတရားလုံးအပါအဝင်တရားလုံးပြတက်တဲ့12ဦးကိုဆစ်ဆေးသွားမယ်လို့သိရပါတယ်။စံဝိုင်လာ15ရက်နေ့ကရန်ကုန်နောက်ပိုင်းခရိုင်တရားရုံးမှာအကြမ်းဖက်တိုက်ဖျက်ရေးဥပဒေပုံမှား52ကာကြီးနဲ့တရားစွဲဆိုဖမ်းဆီးခံထားတဲ့မယမင်းမြန်နဲ့ခင်မွန်းဖြစ်သူကိုကျော်နိုင်တို့ကိုရုံးထုတ်ခဲ့ပါတယ်။ဒီကနေ့ရုံးချင်းမှာမှုအတွက်ညှိနှိုင်းစည်းဝေးပြုလုပ်ခဲ့ပြီးလာမယ့်ရုံးချင်းမှာတော့အပြည့်အစုံစည်းဝေးပြုလုပ်သွားမယ်လို့ရန်ကုန်နောက်ပိုင်းခရိုင်တရားရုံးပြန်ကြားရေးအရှိကပြောကြားခဲ့ပါတယ်။အမှုမှာတရားလူအပါအဝင်12ဦးကိုတင်သွင်းထားပြီးညှိနှိုင်းစည်းဝေးပြုပါကတင်သွင်းထားတဲ့တပ်တွေများကိုစတင်စစ်ဆေးသွားမှာလို့သိရပါတယ်။အေကောင်းဆောင်ဘူချုပ်ထွန်းမြတ်နိုင်ရဲ့ညီမနဲ့ရောက်ဖဖြစ်သူအမှုကိုမယံကုန်းမြို့နယ်တရားရုံးမှာအစာပိုင်းမှာရုံးထုတ်ခဲ့ပေမဲ့တရားလူဘက်ကလုံခြုံရေးအခြေအနေအပါအဝင်အရှားရှင်တွေများကြောင့်ရုံးပြောင်းပြီးစစ်ဆေးဖို့လျှောက်ထားမှုရရန်ကုန်နောက်ပိုင်းခရိုင်တရားရုံးမှာပြောင်းချွေစစ်ဆေးမှာဖြစ်ပါတယ်မန္တလေးရှိပြူကန်နဲ့ပလိတ်အင်းတို့မှာရေငန်းမျိုးစိတ်များတွေ့ရှိရမှုလျော့နေလာတယ်လို့ရေငန်းစရင်ကောက်ယူမှုအရာသိရတဲ့သတင်းကိုတင်ဆက်ပေးပါမယ်။စတုဒ္ဒအကျဉ်းမြောင်အာရှရေငန်းစရင်ကောက်ယူမှုကိုဇန်နဝါရီလ12ရက်နေ့ကပြုလုပ်ခဲ့ပြီးပံဝင်ဆောင်ရွက်ခဲ့သူတွေရဲ့အဆိုအရမန္တလေးရှိပြူကန်နဲ့ပလိတ်အင်းတို့မှာရေငန်းမျိုးစိတ်တွေ့ရမှုမှာလျော့နေလာတယ်လို့သိရပါတယ်။မန္တလေးနီဝင်းကျင်မှာရှိတဲ့စောင်းကုန်ငမြလာရောက်ကျဆားနေထိုင်လေးရှိတဲ့အင်းများနဲ့အများဆုံးလာရောက်တဲ့ပြူကန်နဲ့ပလိန်အင်းတို့မှာ2018ခုနှစ်မှာစတင်ကအာရှရေငယ်စင်းကောက်ယူမှုပြုလုပ်ခဲ့တာဖြစ်ပါတယ်။အာရှရေငယ်စင်းပူပေါင်းကောက်ယူမှုပြုလုပ်တဲ့အဖွဲ့ရဲ့2019ခုနှစ်ထုတ်ပြန်ခဲ့တဲ့စင်းများအရပလိန်အင်းမှာရေငယ်မျိုးစိတ်42မျိုးနဲ့ပြူကန်မှာရေငယ်မျိုးစိတ်29မျိုးတွေ့ရှိမှတ်တမ်းတင်နိုင်ခဲ့ပါတယ်။ယခုနှစ်မှာပလိန်အင်းအတွင်းရေငယ်မျိုးစိတ်32မျိုးငှက်ကောင်ရေ1500ကျော်မှတ်တမ်းတင်နိုင်ခဲ့ကပြူကန်မှာရေငယ်မျိုးစိတ်29မျိုးငှက်ကောင်ရီ1100ကျော်အားမှတ်တမ်းတင်နိုင်ခဲ့တယ်လို့သိရပါတယ်။အာရှရေငယ်စီးရင်ကောက်ယူခြင်းမှာပါဝင်ဆောင်ရွက်ခဲ့တဲ့စောင်းကုန်ငမြအားစောင်းကြည့်မှတ်တမ်းတင်သူဦးစေမောင်သိန်းကစီးရင်ကောက်ယူခဲ့မှုအနေအထားကိုခုလိုပဲပြောပါတယ်။ပလင်းမှာလည်းဒီငန်းနေရောတို့ဒီပို့ချက်ပေးရိုးရိုးလေးမပေးနောက်တစ်ခါဒီတခြားဘဲတွေနည်းနည်းတွေ့ဘဲမျိုးတွေတော့မတွေ့တော့ခရင်တော့ဘဲမျိုး78မျိုးတော့တွေ့တာပလင်းမှာအခုတော့သုံးလေးမျိုးပဲတွေ့တယ်။အဲ့တော့အမတန်ရှားပါတဲ့ဒီဘဲပုချက်ကိုပလင်းမှာဒီရေဆက်ဆက်တူပါပဲပလင်းမှာဆင်းတော့ပြရ။အဲ့တော့ဒီဘဲပုချက်ကတကဘာလုံးမှာကောင်းကြီး350ကနေ900လောက်ပဲရှိသေးတယ်။သူကမချူကြီးရနေပြုတ်ပြီးနောက်ပိုင်းမှာပေါက်တာ။ဆောက်ဖို့အနေနဲ့ဘဝပြုတ်ပြီးပေါက်တာ။ဒါလာတော့သူကဒီဘဝကြီးမှာတော့မနစ်ကတော့ဒီအင်းလေးကမှပြည်တယ်ဒီနေ့ကမှ၎င်းတွေ့တယ်။နောက်အင်းတော်ကြီးမှ၄កောင်တွေ့တယ်။နောက်ဒီပလင်းမှလည်း၄កောင်တွေ့တယ်။အဲ့တော့ဒီပြစ်တော့ဘောလုံးစေတော့ဒီငါတို့ဒီဖြက်ချင်းောက်တဲ့နေရာတော့တကောင်ပဲပြည့်။သူတို့နောက်ထပ်ဒီတွားလေးလာတဲ့လူတွေထပ်တွေ့နေကြတယ်။အဲ့တော့ဘာဖြစ်ဖြစ်လာလာကောင်းတာ။အဲ့တော့ဒီအဲ့လိုတွေ့ပြီဆိုတော့ဘာရေးကြည့်လို့ဆိုတော့ဖိတ်သိမှုကပုံရေးကြည့်။အဲ့တော့ဒီကြီးရည်မြင့်ရာဒီတော့အစိတ်ချပြီးပါလို့ဘဲပုချက်အမတကောပါသွားပြီအဲ့ဒီချိန်မှာအစိတ်မိပြီးတာအဲ့တော့ဒီနေ့လည်းမဖြစ်အောင်ဒီတက်ဆိုင်အတောင်ရှိတဲ့လူတွေကပလင်းကိုရဲစောက်ကြည့်လို့ဆိုရေငှက်တွေရဲ့ရေတွက်ကိုခံမနိုင်ရင်ရေငှက်အကောင်ရေပြောင်းလဲမှုနဲ့ပြန်တန်းနေထိုင်မှုအားစောင့်ကြည့်လေ့လာဖို့လူတည်နေသောရေငှက်မျိုးစိတ်များနဲ့ရေဝတ်ဒေသများအကြောင်းအားပုံမသိရှိလာစေဖို့နဲ့ရေငှက်များနဲ့ရေဝတ်ဒေသများရဲ့အရေးပါမှုအားနိုင်ငံတကာအဆင့်နိုင်ငံအဆင့်နဲ့ဒေတာအဆင့်ပုံမသိရှိလာစေဖို့ရေငယ်စင်းကောက်ယူခြင်းဖြစ်တယ်လို့သိရပါတယ်။အာရှရေငယ်စင်းကောက်ယူခြင်းကိုအာရှနိုင်ငံများနဲ့ဩစတြေးလျပါဝင်နိုင်ငံပေါင်း25နိုင်ငံမှာနှစ်စဉ်ဇန်နဝါရီလဒုတိယပတ်တွင်ပြုလုပ်ဆောင်ရွက်လေ့ရှိတာဖြစ်ပါတယ်။ယခုနှစ်ရေငယ်စင်းကောက်ယူမှုကာလဖြစ်ဇန်နဝါရီလ4ရက်မှ
16ရက်နေ့ထိသတ်မှတ်ကောက်ယူမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာအင်းတော်ကြီးအင်းလေးဝွင့်ယွန်းကြီးအင်းပြုကန်တဲ့ပလိန်အင်းများမှာဇန်နဝါရီလ12ရက်နေ့ကကောက်ယူခဲ့တယ်လို့သိရပါတယ်။ဗလမတ်ရောက်တဲ့ရဲ့နေ့လည်ခင်းသတင်းတွေကိုဒါအထုံးနဲ့တင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတည်ရှိပါရစေ။မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်။